ကျွန်တော်တို့ဒီဝါရှစ်ကြီးလာတာလေဆက်မနေဘက်ကဒီပတ်မှာတူတူပါမယ်ဆိုတော့ကျွန်တော်တို့အကြီးခက်ခက်နဲ့စပြီးမှကျွန်တော်ပြကျွန်တော်တို့ထိပါမယ်အာဥစ္စာဒီပတ်မှာဒရမ်ဆိုတော့ဆံကံဝဲအဲ့လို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 လ